ပြီးခဲ့တဲ့ရက်ပိုင်းတွေကရဲရစီကြီးတချို့ပြပေးရေးယူခံခဲ့ရတာပါ။ဒါပေမဲ့ဘာကြောင့်ရေးယူရဲဆိုတာကိုတော့ပြည်ထရေးနဲ့ရဲတပ်ဖွဲ့တာဝန်ရှိသူတွေစီဆက်သွယ်မေးမြန်းလို့မရသေးပါဘူး။အဲ့လိုရေးယူတာဟာရဲတပ်ဖွဲ့မူဝါဒအပြောင်းလဲကြောင်းတော့မဟုတ်နိုင်ဘူးလို့ငိမ့်စားတက်မတော်အရာရှိဟောင်းဦးလည်းဖြစ်နိုင်ငံရေးလေးလာတုံးသက်သူတဦးဖြစ်တဲ့ဒေါက်တာအောင်မျိုးကပြောပါတယ်။ရဲတရားရုံးရဲ့ထိတ်ဆုံးမှာပြည်ထရေးဝန်ကြီးနဲ့ရဲချုပ်တို့ရှိနေတဲ့အတွက်ဝန်ကြီးပြောင်းလဲကြောင်းလည်းဖြစ်နိုင်တယ်လို့ဆိုပါတယ်။ဟိုပြောရင်တော့မကောင်းဘူးပေါ့ဗျာ။ကျွန်တော်နိုင်ငံမှာကဟိုနည်းနည်းဆရာတော်ကြီးစားလေးရှိတယ်လေ။အဲ့တော့ရဲတဲ့ပတ်သက်လို့အာကျွန်တော်တို့ကဒီရဲတရားရုံးဆိုတာရှိတယ်။အဲ့ဒီကိစ္စကရဲတရားရုံးနဲ့ဆိုတော့လုပ်တယ်။ရဲတရားရုံးဒီတကယ်တော့အမှန်တမ်းပြောရင်ရဲတရားရုံးကဟိုကွန်စတီကျူရှင်းနဲ့မဆိုင်ဘူး။ပြောရရင်တော့အန်ဟိုပါဘောနော်။ရဲတရားရုံးဒီအန်ကွန်စတီကျူရှင်းနဲ့ဖြစ်တယ်။နော်။ဆော်ခေါ်ကြည့်ဦးချေကဥပဒေရဲ့အပြင်ဘက်မှာရောက်နေတယ်။ဟိုပါဘောကစစ်တပ်ကစစ်တရားရုံးနဲ့စစ်ဆေးတာကခေါ်ကြည့်ဦးချေကဥပဒေကအခွင့်ပေးထားတယ်။ရဲမှာပြီးမထားပါဘူး။အဲ့တော့ရဲတွေတကကျွန်တော်မတရားဘူးလို့ပြောလိုက်လို့ရှိရင်ကျွန်တော်ပြောတဲ့ပြေပေါ်ဖြစ်သွားမယ်တကယ်တော့မကောင်းပါဘူးရဲတွေရဲ့ဘဝကအစိုးရကနေပြီးတော့ပြည်ပြည်ကြောင်းလဲတယ်ဟူဆိုတာချက်ကိုရဲတီတိုင်းကနေလွတ်လပ်ခြင်းအားဒီဘာသာကျွေးရလဲဆိုလို့ရှိရင်ပြောရရင်အချင်းချင်းဆော်တာပေါ့ဗျာနော်ဒါပေမဲ့လည်းအဲ့လိုပြောဆိုတာဟာရှင်ဝင်ရသဘောသာဖြစ်ပြီးအေးယူတာတွေနဲ့ပတ်သက်ပြီးဘာကြောင့်အေးယူရဲဆိုတာမထုတ်ပြန်ထားတဲ့အတွက်တိတိကျကျပြောဖို့ခက်တယ်လို့ဆိုပါရယ်ခုလိုထိပ်ပိုင်းစိတ်ရဲရရှိတွေကိုတိုင်းအေးယူခံရတာဟာအတွေ့ကြုံရတော့ငွေကြေးကိစ္စတွေကြောင့်သာဖြစ်နိုင်တယ်လို့ writer သတင်းတော့တွေအမှုနဲ့ဆက်ဆက်ပြီးဖန်ဆီအေးယူခံခဲ့ရတဲ့ဒူရဲမူဟောင်းမိုးရနိုင်ကပြောပါရယ်ဒါကြောင့်အေးယူတာဟာကောင်းတဲ့လက္ခဏာလို့သူကဆိုပါရယ်ဒါဒီရဲစုစင်ဖြစ်တော့ကျွန်တော်ကြည့်ရှုလို့အရေးကြီးဆိုတော့မတူပေါ့ဗျာဒါနဲ့ကျွန်တော်တို့တွေ့ကြုံကတော့အဲဒါယူရီကံကိစ္စတွေမှာဝီဂျီနဲ့ပတ်သက်လို့ဟိုစီစီမမမကင်းလို့အဲ့တော့မျိုးအယူခံတာဖြစ်နေတယ်လို့ကျွန်တော်တို့ကသုံးစားတာပေါ့ဟုတ်ကဲ့အဲ့လိုယူဆိုလို့ရှိရင်ဒါဟိုကျွန်တော်အကြီးမကင်းတဲ့ဒီကပ်ဖုံးရဲ့ထိတန်းရရှိကြည့်တယ်လို့အရင်ကတာဒါတော့ကောင်းတယ်လို့ကျွန်တော်တို့ကပြောရမှာပေါ့အဲ့ဒါကြောင့်ဒါကျွန်တော်တို့ကောင်းတယ်လို့မြင်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွေမှာမြည်ရထားရဲရရှိကြီးတူကိုရဲတရားရုံးကထောင်ဒဏ်တစ်နှစ်ပြစ်ဒဏ်ချမှတ်ခဲ့တယ်လို့အခုရက်ပိုင်းမှာလည်းရဲထောက်ချုပ်တူကိုအလောက်ကထုတ်ပယ်ခဲ့တာပါနောက်ဆုံးထုတ်ပယ်ခံခဲ့ရတဲ့ရဲထောက်ချုပ်ကတော့သူ့အနေနဲ့ရုံးလုပ်ငန်းအမှားယွင်းကြောင့်ထုတ်ပယ်ခံခဲ့ရတာလို့ One New သတင်းဌာနကိုပြောဆိုထားပါတယ်ကျွန်တော်ထုတ်ရအောင်ပါ